မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်။အေအေသိမ့်ပိုက်ထိန်ချုပ်ထားတဲ့မင်းပြမျိုးအားစစ်ကောင်စီတပ်ရေချောင်းလေချောင်းလက်နက်ကြီးများဖြင့်တိုက်ခိုက်တဲ့သတင်းကိုပထမအဆုံးတင်ဆက်ပေးပါမယ်။ရခိုင်တပ်တော်အေအေကဖေဖော်ဝါရီပထမပတ်အတွင်းကသိမ့်ပိုက်ထိန်ချုပ်ထားတဲ့မင်းပြမျိုးကိုစစ်ကောင်စီကဂျမန်နေ့ဖေဖော်ဝါရီ၁၀ရက်နေ့မှာလက်နက်ကြီးလေချောင်းရေချောင်းပစ်ခတ်မှုများပြုလုပ်ခဲ့ကြောင်းညီနောင်မဟာမိတ်၃ဘွဲ့ကသတင်းထုတ်ပြန်ပါတယ်။ဒဇယ်နှစ်ခွန်စစ်စင်ရေး109ရက်မြောက်နေ့ဖေဖော်ဝါရီ10ရက်နေ့ရခိုင်ဒေသမှာစစ်ကောင်စီ၏ရေချောင်းလေချောင်းမှခုခံစစ်များနဲ့ရခိုင်တပ်တော်၏ထိုးစစ်တို့ကြားတိုက်ပွဲများဟာပြင်းထန်ခဲ့ကြောင်းအသိပေးထားပါသည်။မြို့နယ်တချို့မှာထိတွေ့တိုက်ပွဲတချို့ရှိသကဲ့သို့စစ်ကောင်စီကမြို့ရွာများနဲ့အရဲသားပြည်သူများအားဥတီပြစ်မှတ်ထားတိုက်ခိုက်မှုများမှလည်းဆက်လက်ရှိနေသေးပင်ဖြစ်ကြောင်းသိရပါသည်။ဖေဖော်ဝါရီလ6ရက်နေ့မှာရခိုင်တပ်တော်မှအလုံးစုံထိန်းချုပ်ထားနိုင်ပြီဖြစ်သောရခိုင်ပြည်မင်းပြမျိုးအားစစ်ကောင်စီကရမန်နေ့တရက်လုံးမှာရေချောင်းလေချောင်းမှလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းထုတ်ပြန်ခဲ့ပြီးထိခိုက်မှုအခြေအနေများကိုဖော်ပြမှတ်ထားပြီးထို့ပြင်ပုံနာကျွန်းမြို့နယ်မှာအခြေစိုက်စစ်ကောင်စီတပ်ကလည်းလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ရန်ပင်မြို့နယ်အနီးတစ်ဝိုက်နေရာများသို့လည်းစစ်ကောင်စီကလက်နက်ကြီးများဖြင့်ဆက်လက်ပစ်ခတ်ခဲ့ကြောင်းဖော်ပြပါတယ်။တိန်တောင်ဖျားကုန်းပေါ်မှာအခြေချတက်ဆွဲထားတဲ့တက်စကန်မှာလက်နက်ကြီးများဖြင့်32ကြိမ်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးတပြိုင်နက်တည်းမှာပင်ရန်သူ၏ MN47 တိုက်ခိုက်ရေးစစ်သင်းပေါ်မှာလက်နက်ကြီးဖြင့်19ကြိမ်နဲ့ကန်ထိုးဇက်ရည်ရည်မှလက်နက်ကြီးဖြင့်5ကြိမ်ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဖော်ပြပါရယ်။နေ့လယ်ပိုင်းမှာ Jet Fighter ဖြင့်4ကြိမ်တိုင်လာရောက်ဘုံးကျဲတိုက်ခိုက်ခဲ့ပြီး MI17 ဖြင့်လည်း2ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ပါရယ်။စစ်ကောင်စီကရခိုင်စစ်မြေပြင်မှာအထင်အားနေသောကြောင့်အညိုတေးဖြင့်ကြီးရီလေတိုက်ခိုက်မှုများပြုလုပ်ခဲ့၍ရဲပြဲမျိုးအောင်တမဗိမ္မာဓမ္မယောသမိုင်းဝင်ကိုရန်တောင်ဇေဒီရဲ့တောင်ကုန်းအနီးတဝိုက်ဝင်းကျင်နဲ့ရဲပြဲမျိုးပေါ်ရက်ကွက်များထဲမှာအမှန်ငါးနဲ့6တို့မှာလက်နက်ကြီးကြီးဘုံးစများကြားရောက်ပောက်ကွဲခဲ့တယ်လို့အသိပေးပါရယ်။ကြောက်ဖြူမျိုးနဲ့မှာလည်းဒေသခံတို့စစ်ကောင်စီထောင်ထားတဲ့မိုင်းနေမိ၍ဘဲဘက်ချက်တော့ဒူးအောက်ပိုင်းမှပြတ်ထွက်သွားခဲ့ရတယ်လို့ထုတ်ပြန်ထားကြောင်းသိရှိရပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်အုပ်စု၏သတင်းပေးအဖြစ်သွတ်သွင်းအသုံးချခြင်းမှယုံထွက်ကြရန်နိုင်ငံရေးပါတီများကို NUCC နဲ့ NUG ပူးတဲ့တိုက်တော်နဲ့အကြောင်းကိုတင်ဆက်ပေးပါမယ်။နိုင်ငံရေးပါတီများအားစစ်အုပ်စု၏သတင်းပေးအဖြစ်သွတ်သွင်းအသုံးချခြင်းမှယုံထွက်ကြရန်အမျိုးသားညီညွတ်ရေးအတိုင်းအမြခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးဆိုရ NUG တို့ကဂျမန်နေ့ဖေဖော်ဝါရီ10ရက်မှာပူးတဲ့ကြေညာချက်ထုတ်ပြန်ပါတယ်။စီအိုစုခေါင်းဆောင်မင်းအောင်လှိုင်ဟာ၎င်းတို့တရားမဝင်ပြဋ္ဌာန်းထားတဲ့ဥပဒေအရအမှတ်ပုံတင်ခွင့်ပြုပြီးသည့်နိုင်ငံရေးပါတီများမှဥက္ကဋ္ဌများဒုတိယဥက္ကဋ္ဌများတာဝန်ရှိသူများနဲ့တွေ့ဆုံပြီးနိုင်ငံရေးပါတီများအနေနဲ့ဆရာနာရှင်စနစ်ချုပ်နှိမ့်ရေးအတွက်ဂျိုးပန်းဆောင်ရွက်နေသူများအားသတင်းပေးပို့ရန်ပြောကြားခဲ့ပြီးရင်းလုံရဟာနိုင်ငံရေးပါတီများနဲ့ပါတီဝင်များအားအကြမ်းဖက်စီအိုစုရဲ့ဖိနှိပ်ရေးရန်နေရာမှာထောက်တိုင်အဖြစ်အသုံးချရန်ရည်ရွယ်ကြောင်းသုံးသက်တွေ့ရှိရသည်ဟုပူးရဲကြေညာချက်မှဖော်ပြပါသည်ပြီးခဲ့တဲ့ဇန်နဝါရီ6ရက်ကစစ်ကောင်စီထံမှမှတ်ပုံတင်ထားတဲ့ပါတီများနဲ့စစ်ကောင်စီတွဲဆုံပွဲမှာစစ်ကောင်စီကပါတီများကိုကြီးသူလုံခြုံရေးစနစ်ကိုပြောပြီးဒေါ်လာရေးအဖွဲ့များရဲ့လှုပ်ရှားမှုကိုသတင်းပြောကြားခဲ့ခြင်းဖြစ်ပါတယ်ထိုတွေ့ဆုံပွဲမှာ39ပါတီတက်ရောက်ကြောင်းစစ်ကောင်စီကထုတ်ပြန်ပါတယ်ဒီကိစ္စကပထမဆုံးပြောချင်တာကနိုင်ငံရေးပါတီတွေကိုနှွေးဦးတော်လှန်ရေးနဲ့တီးခြားလုံးဝခွဲထုတ်လိုက်ပြီးတော့ပိုဆိုးတာကပြန်ပြီးရန်တိုက်ပြီးတဲ့သဘောဖြစ်သွားတယ်သတင်းပေးလုတ်ခိုင်းနေဆိုတာကနိုင်ငံရေးပါတီတွေရဲ့ဂုံတိတ်ခါနဲ့နိုင်ငံရေးရည်တည်ချက်တွေနဲ့လည်းလုံးဝမကိုက်ညီတဲ့ကိစ္စဖြစ်တယ်ပေါ့ဒါကိုလည်းနိုင်ငံရေးပါတီတွေကတတိကြီးကြီးထားပြီးငင်းဆန်ဆန့်ကျင်ရမယ်လို့မြင်နေပြအခုထုတ်ပြန်ချက်မှာရတဲ့နီလန်းပေါင်းစုံနဲ့ဒီလိုသတင်းပေးရမယ်ဆိုတဲ့ကိစ္စကိုစန့်ကျင်ကြဖို့ငင်းဆန်ကြဖို့ကျွန်တော်တို့ကတတိပေးတဲ့သဘောဖြစ်တယ်ဟု NUCC အဖွဲ့ဝင်ဦးတိုးကျော်လိုင်းကပြောပါတယ်နိုင်ငံရေးပါတီများဆိုသည်မှာနိုင်ငံရေးကိုစားပြုခြင်းနိုင်ငံရေးသမားများလေ့ကျင့်သင်ကြားခြင်းနိုင်ငံရေးပါဝင်မှုမြင့်တင်ခြင်းရွေးကောက်ပွဲမှာအနိုင်ရရှိပါကအစိုးရဖွဲ့ခြင်းမူဝါဒရေးရာများအစိုးပြုခြင်းနဲ့အကောင့်ထည့်ဖို့ဆောင်ရွက်ခြင်းနိုင်ငံရေးအသိပညာပေးခြင်းနဲ့ရွေးကောက်ပွဲများမှာပါဝင်ရှင်ပြိုင်ခြင်းလုပ်ငန်းကြဝတ်များကိုဆောင်ရွက်ရတဲ့နိုင်ငံရေးအဖွဲ့အစည်းများဖြစ်သည်ဟုဆိုပါသည်သို့သောအာနာသိန်းခေါင်းဆောင်ရဲ့ပြောကြားချက်ဟာအကြမ်းဖက်စစ်အုပ်စုအနေနဲ့အဆိုပါနိုင်ငံရေးပါတီများရဲ့နိုင်ငံရေးရာလုပ်ငန်းတာဝန်များကိုအတိမတ်ပြုခြင်းမရှိသည့်အပြင်နိုင်ငံရေးပါတီခေါင်းဆောင်များနဲ့ပါတီဝင်များကိုအကြမ်းဖက်စစ်အုပ်စုရဲ့သတင်းပေးများသဖွင့်အသုံးပြုရန်ကြိုးပမ်းနေခြင်းအကြမ်းဖက်စစ်အုပ်စုရဲ့ပြည်သူ့လုံခြုံရေးနဲ့ပြည်သူ့ကာကွယ်ရေးစနစ်အမြေခံလက်ကင်တုံးများဖြင့်အသုံးပြုရန်ရည်ရွယ်ခြင်းဒီမိုကရေစီကိုပုံဖြတ်သည့်တမိုင်းတရခံပါတီများဖြင့်သွတ်သွင်းခြင်းဖြစ်သောထင်ရှားပေါ်လွင်လျက်ရှိကြောင်း NUCC နဲ့ NUG တို့ကသုံးသပ်ပါသည်
ထို့အတွက်စေယုစုမှဖွဲ့စည်းထားတဲ့အတူရောင်ရွှေကောက်ပွဲကော်မရှင်ထံမှနိုင်ငံရေးပါတီများဖြင့်အမှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီခေါင်းဆောင်များနဲ့ပါတီဝင်များအနေနဲ့အကြမ်းဖက်စေယုစုရဲ့အကြမ်းဖက်လုပ်ငန်းများမှာသတင်းပေးများဖြင့်ပါဝင်ဆောင်ရွက်ရေးပြည်သူတစ္ဆာဘောက်ဘဝဖြစ်နေရခြင်းအကြမ်းဖက်စေယုစုရဲ့ဖိနှိပ်ရေးချမ်းနေရာတွင်အစိပ်ပိုင်းဖြင့်ပါဝင်သွားနိုင်ခြင်းတမိုင်းတရားခံဖြစ်နေရခြင်းတို့မှလွတ်မြောက်ရေးအတွက်နိုင်ငံရေးပါတီများအဖြစ်မှမှတ်ပုံတင်မှုရုပ်သိမ်းခြင်းပါတီဝင်များအဖြစ်မှနှုတ်ထွက်ခြင်းကင်းကွာပါတီဝင်များအဖြစ်ပြုမှုနေထိုင်ခြင်းတို့ပြုလုပ်ကနိုင်ငံရေးဂုဏ်သိက္ခာကိုထိမ့်သိမ်းဆောင်ရှောက်ကြရန်တတိပေးတိုက်တွန်းကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မင်းပြမျိုးနဲ့ကြားရပြင်ကျေးရွာကိုစစ်တပ်ကမိတင်ရှို့ပြီးပစ္စည်းများလူရက်ခိုးယူဆိုတဲ့သတင်းကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်မင်းပြမြို့နယ်ကြားရဲပြင်ကျေးရွာကိုစစ်တပ်ကမိတင်ရှို့ပြီးအဖိုးတန်ပစ္စည်းများကိုလူရက်ခိုးယူနေကြောင်းဒေသခံပြည်သူများကပြောဆိုကြပါရယ်ဖေဖော်ဝါရီ10ရက်နေ့နေ့လယ်ပိုင်းမှာမင်းပြမြို့နယ်ကြားရဲပြင်ကျေးရွာကိုစစ်ကောင်စီတပ်သားများကဝင်ရောက်ပြီးကျေးရွာအတွင်းကနေအိမ်များကိုမိရှို့ဖျက်ဆီးခဲ့ကြောင်းဒေသခံအမျိုးသမီးတဦးကပြောပါရယ်နေပြည်တော်ကကြားရဲပြင်ကျေးရွာအနာကမြစ်ထဲမှာရှိနေတာရွာမှာလူတွေမရှိတော့ဘူးအကုန်စွန့်ခွာနေကြတယ်စစ်တပ်ကရွာကိုဝင်နေကြက်တွေဝက်တွေခိုးတယ်ပစ္စည်းတွေကိုခိုးတယ်ဘာမှမရှိတော့ဘူးဆိုတော့ရွာကိုမိတင်ရှို့တယ်နေပြည်ကလည်းမနေ့ကတောက်လျှောက်ဖြစ်တယ်လေချောင်းကလည်းမနေ့ကလာပြစ်တယ်ဟုအဆိုပါဒေသခံအမျိုးသမီးကရှင်းပြပါတယ်အဆိုပါကြားရဲပြင်ကျေးရွာကိုစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးမှုကြောင့်နေအိမ်မြေများလောင်ကျွမ်းသွားသည်ကိုလက်တလုံးမသိရသေးကြောင်းအဆိုပါစစ်သည်မော်နေပြည်ဟာကြားရဲပြင်ကျေးရွာမြင့်နားမှာတည်ရှိကြောင်းသိရှိရပါသည်ကြားရဲပြင်ကျေးရွာမှာအင်ဂျီ300ကျော်ခန့်ရှိပြီးရခိုင်ကလည်းစစ်ကောင်စီတပ်ဖွဲ့ဝင်များကျေးရွာအတွင်သို့ဝင်ရောက်ကာမီးရှို့ခဲ့သည့်ဖြစ်စဉ်များရှိခဲ့ကြောင်းထွက်ပြေးလာတဲ့ကြားရဲပြင်ကျေးရွာသားများကပြောပါသည်မင်းပြမျိုးကိုရခိုင်တပ်တော်အေအေကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီဘက်ကလည်းမင်းပြမျိုးကိုပြန်လည်ရရှိရေးလေချောင်းရေချောင်းများကပြန်လည်ခုခံတိုက်ခိုက်နေကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့ကံဘလူနဲ့အင်ငုတ်တို့ရွာမှပြည်သူနှုတ်ဦးကိုစစ်တပ်ကဖမ်းဆီးတပ်ဖြတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းကံဘလူမျိုးနဲ့အင်ငုတ်တို့ကျေးရွာမှပြည်သူနှုတ်ဦးကိုစစ်ကောင်စီတပ်ဖွဲ့ကယမန်နေ့မနက်ပိုင်းကဖမ်းဆီးတပ်ဖြတ်လိုက်ကြောင်းဒေသခံသတင်းရင်းမြစ်တွေထံကသိရှိရပါတယ်။ဖေဖော်ဝါရီလ10ရက်နေ့မနက်7:00နာရီခွဲအချိန်ကံဘလူမျိုးနဲ့ချက်ကြီးပြူစောတိရွာမှတပ်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်ခမရ361နဲ့ပြူစောတိအင်အား150ဝန်းကျင်ကအင်ငုတ်တို့ကျေးရွာသို့ဝင်ရောက်ပြီးကျေးရွာမှပြည်သူအမျိုးသားနှုတ်ဦးကိုဖမ်းဆီးတပ်ဖြတ်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်အင်ငုတ်တို့ရွာမှအသက်45နှစ်အရွယ်ဦးသိမ်းမြင့်နှင့်အသက်29နှစ်အရွယ်ဦးချိုတန်းခေါ်ရွှေဦးစီတို့နှုတ်ဦးကိုစစ်တပ်ကအကြမ်းဖက်ဖမ်းဆီးတပ်ဖြတ်သွားတယ်ဟုကျွန်းလာကံဘလူတက်ကြွလှုံရှားသူများအဖွဲ့ကံဘလူခရိုင်အဖွဲ့ကသတင်းဖော်ပြထားပါသည်ကံဘလူမျိုးနဲ့ချက်တင်းတိုင်းနယ်မှာရှိတဲ့အင်ငုတ်တို့ကျေးရွာကိုစစ်ကောင်စီတပ်ဖွဲ့က2022ခုနှစ်နဲ့ဧပြီလနဲ့ဩဂုတ်လတို့မှာနှစ်ကြိမ်တိုင်းမီးရှို့ခဲ့ပြီးပြည်သူပိုင်းနေအိမ်159လုံးမီးလောင်ပျက်စီးဆုံးရှုံးခဲ့ရကြောင်းကံဘလူမျိုးနဲ့အတွင်းရှိချက်တင်းတိုင်းနယ်ပင့်သာတိုင်းနယ်နဲ့ကိုးရောင်ဘုတ်တိုင်းနယ်တို့ကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုများစစ်ကြောင်းထိုးမှုများပြုလုပ်နေပြီးနှစ်ဖက်ထိတွေ့တိုက်ပွဲများဖြစ်ပွားနေကြောင်းထို့ကြောင့်ကျေးရွာ25ရွာထပ်မင်းစစ်ပေးရှောင်နေကြရကြောင်းသိရှိရပါသည်